今天啊，这边呢，今天是新年，那啥喜的单位，我们要办个这种表格嘞。哎呢，喏，那这里要嘛吧，喏，那这里别来嘛，哎呢。哎呢喏，哎呢，我过来干嘛？今天这边这里要不然找伢干，你这边喏。天的天，这个路边的茶杯，哎呀妈妈，咕咕咕，蹦啊来家玩的路过来，喏，那这里别了。พยาธิเกณฑ์ท่านน่ะลวยบีตะชาเบยอายามามะกูกูปုံมาไล่บาเนี่ยเนาะตะชาอายาตะคู่กูมาญีตะจินไม่ยัดบาไล่บาเนี่ยพยาธิเกณฑ์ท่านก็ไม่เข้าไปเนี่ยงวยเจ๊บางวยรอส่งมีงาแล้วลงเงินไม่ရှိบีโลไอ้ปုံมาไล่บาเนี่ยหละอ่างาตาตะบีรอตะคาเซเจ้าเนี่ยจ่ายอยู่อะกลองเนาะอสินเจเนบีงาแล้วงาพอรอลงโดงาบีဆိုပြီးတော့ตาตะคู่บาเลยมีโกไล่บาเนี่ยพยาธิเกณฑ์ท่านก็ลวยตะชาเนี่ยมามีโกจิงกะตมะจันทร์ก็บอกว่าไอ้เปียวไล่ชินะดูเลยအဲ့တော့အဲ့လိုအိမ်မပြောနဲ့လို့ပြောတာတခြားရပြောရတယ်နော်မအေးနဲ့ဖျားစညာလွဲပြီးတော့တခြားဘူးရစိုးအောင်ကလည်းညင်သက်ချင်းမရလိုက်နဲ့နော်ဘရောမအပြည့်အဝမယူလိုက်နဲ့အဲ့ဒါကဘာနဲ့တူလဲဆိုတော့ရန်သူအိမ်ထဲသွားပြီးတော့အိဆက်သားယူရနဲ့တူတယ်မြန်မာစကားမှလည်းရှိပါတယ်ကြောချမှာညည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 ညအဲ့တော့ကျွန်တော်တို့ဘုရားသခင်ကိုမဟုတ်ပဲနဲ့တခြားအရာတစ်ခုခုကိုမှယုံကြည်အားကိုးပြီးတော့ဒါရှိမှငါလွတ်မြောက်မယ်တဲ့နဲ့ဒါရှိမှငါလုံးချုံမယ်တဲ့နဲ့ဒါရှိသွားပြီးငါလုံးချုံပြီလို့ခံစားရတယ်ဆိုရင်ကျွန်တော်ရန်သူကိုချောပေးရတယ်တူတယ်ရန်သူအိမ်ထဲမှာသွားပြီးတော့ကိုယ့်ကိုယ်နော်လို့ကျွန်တော်တို့လုံးဝပုံမှန်လိုက်တာတူတယ်ပြန်သတိပေးပါတယ်ကျွန်တော်တို့ဘုရားသခင်တန်ခိုးလို့ဘယ်သူမှမပုံမှန်အပ်လိုက်ပါနဲ့တော်တော်ခါကျဖြစ်တယ်ကျွန်တော်ငယ်တဲ့ရွယ်လူပြိုးတွေဆိုရင်တော့ဘယ်သူမှပုံမှန်တယ်လဲဆိုတော့ကျွန်တော်ချစ်သူစီမှာပုံမှန်လိုက်ခြင်းနဲ့ဟလာချစ်သူရှေ့အစင်းပြေပြီးအားလုံးဆက်ပြီးတော့တင်တတ်ကြတယ်ကိုယ်တို့တိပြရတယ်ဖြစ်ကောင်းဖြစ်နိုင်ပါလေ။ဖြစ်တဲ့ကြတယ်ကျွန်တော်တို့ဒီရွယ်မှာကျွန်တော်တို့အားလုံးလည်းဒီလိုပဲပြောကြတယ်။ဒီလိုမျိုးမေတ္တာတရားဒီလိုချစ်ချင်းမေတ္တာစိတ်ကိုကိုးကွယ်တတ်ကြတယ်။ဒါကြောင့်တချို့စကားတွေတော့ရှိတယ်လားအချစ်ကိုကိုးကွယ်တတ်တယ်လားတော့ရှိတယ်လား။ဖျားတဲ့ကိုကိုးကွယ်ရမယ်စားသူတို့ရဲ့ပျော်ရွှင်ခြင်းညီတက်ချက်ပေါ်မှာပဲရှိတယ်ဆိုတော့သူတစ်ဖက်သားပေါ်မှာမူတည်နေတယ်။လူချင်းပေါ်မှာမူတည်တဲ့အခါမှာဒါလည်းအိပ်ပျော်ခြင်းပါပဲ။ကျွန်တော်လှုပ်နှိုးဖို့လိုတယ်။ဟေးဟေးအိပ်ပျော်တယ်ဟလား။ဒီလိုပေါ်မှာပဲရှိတယ်ညီတက်ချက်ကပြာလည်းကင်တမောင်ရှိရတမတရားရအင်းတဲ့ကျန်ပြာလည်းကင်တမောင်ရှိရပြာလည်းကင်ကြည့်ရတယ်ရှင်းပြတာနဲ့ကျွန်တော်တို့ပြန်ဆောင်ကြည့်ရတယ်အဲ့တော့ဒီຢာနဲ့ပတ်သက်ပြီးတော့ကျွန်တော်မင်းညာနဲ့တက်နိုင်မြဲတဲ့အခါမှာအတားနဲ့သတိထားတဲ့တစ်မျိုးကြီးဖြစ်တယ်ဗောနော်သတိထားရလို့ပြောတဲ့အခါမှာပြာသခင်ရဲ့ကျွန်တော်တို့ချင်းပြတာနဲ့ဆောင်ကြည့်နေတယ်ဆိုတော့တော်ပြီးသတိရကတစ်မျိုးကြီးဖြစ်တယ်လို့တော့ခံစားစရာရှိတယ်ဒါပေမဲ့ဒါကသတိရှိပြီးတော့ကျွန်တော်ကြီးကအဲ့ဒီကိုထားနေတူပါတယ်ဘာလို့ဖျားသခင်ကျွန်တော်တို့ကာကွယ်ရဲဆောင်းချတော့တနည်းအားဖြင့်နောက်ဆုံးတော့ကျောင်းရောက်အောင်လို့ပြောတဲ့အခါမှာလည်းသစ္စာကအုပ်ဆိုးခြင်းနဲ့တော့ပြန်လဲပြီးလာချီဆောင်မယ်အဲ့တော့ဘုရားကလာချင်းမှာအများကြီးသုံးသနောက်ချက်ချင်းအများကြီးလာမယ်အဲ့ဒီမှာကျွန်တော်ခိုင်ခန့်နေဖို့လိုတယ်ခိုင်ခန့်နေဖို့သတိရှိဖို့လိုတယ်သတိရှိဖို့ရတယ်ကျွန်တော်တို့အကာအကွယ်ကောင်းကောင်းလိုတယ်သတိရှိဖို့ရတယ်ကျွန်တော်တို့ကလုံခြုံမှုကောင်းကောင်းရှိဖို့လိုတယ်ပြီးတဲ့အခါမှာအဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုသတိနဲ့မပြတ်စောင့်ကြည့်နေတယ်ချစ်ချင်းမြတ်တာရှိအောင်ကျွန်တော်တို့စိတ်ထဲမှာတိမချန်တမာသတိလို့ကျွန်တော်ပြောပါတယ်ဒါကဘာဖြစ်လို့ဒါကျွန်တော်တို့အကာအကွယ်ဖြစ်တယ်ကျွန်တော်တို့စစ်မှန်တော့အကာအကွယ်ဖြစ်တယ်ဘာလို့ဒါကိုစိတ်ချတဲ့လူတိုင်းကမချောက်ဘူးကလေးငါ့ကိုတကယ်ချစ်ချင်းမြတ်တာနဲ့တတိနဲ့ကြည့်နေလို့အဲ့ဒါကိုတကယ်လေယုံနေသူကမကြောက်ဘူးတခြားရအောင်ဘာလို့လဲဆိုတော့တိတယ်တခြားဘယ်အရာကမှဖျားသခင်နဲ့ကြည့်မြတ်ခြင်းမရှိဘူးဘယ်အရာကမှဖျားသခင်နိုင်ကြအောင်မရှိဘူးအဲ့ဒီကမှကြောက်ရွံ့ခြင်းကိုမရှိဘူးကာကွယ်ပေးတယ်နောက်တစ်ခုဘာကိုကာကွယ်ပေးလဲဒုစရိုက်ပြုကြတယ်ကာကွယ်ပေးနိုင်တယ်ဘာလို့လဲဆိုတော့ဖျားသခင်ငါ့ကိုကြည့်နေတာနော်ဘာလို့လဲဆိုတော့ကျွန်တော်တို့ဖြစ်တတ်ပါတယ်ကျွန်တော်တို့အားလုံးကိုယ့်ကိုယ်ကတည်းကတယောက်တည်းရှိနေတဲ့အချိန်ပဲဖြစ်ဖြစ်အပြင်မှာပေါင်တဲ့အချိန်မှာဖြစ်ဖြစ်ကျွန်တော်အမောင်တဲရောက်သွားတဲ့အခါမှာကျွန်တော်တို့ကံညရဲ့သားတော်ကတော့ညရဲ့သားကအမောင်ဖုံးကြီးကနေငါတို့အားလုံးလို့ရတယ်လို့ပြောထားတယ်ဒီ။ဘုရားသခင်မမြင်တော့ဘူးလို့ထင်သွားတတ်တယ်။ကျွန်တော်တို့ကဘုရားသခင်မြင်ပါတယ်ပြောပြီးတော့မမြင်ဘူးမမြင်တယ်လို့သက်ရှင်တယ်။အဲ့ဒါပြန်အဲ့ဒါလည်းအရာတော်တဲ့ကိစ္စပဲ။အဲ့တော့ဘုရားသခင်ကျွန်တော်ကြည့်နေတယ်ဆိုတော့အဲ့တမာသတိရှိတဲ့ကောင်မှာဟောကိုယ်တော်ကောင်ကိုကြည့်နေပါလားဆိုတဲ့အလင်းရှိတယ်။အဲ့အလင်းရှိတဲ့ကောင်မှာကျွန်တော်တို့ပြုရမယ့်ဒုစရိုက်ကိုမပြုချင်တော့ဘူးမပြုရဲတော့တာလည်းဖြစ်လာတယ်။ရှောင်းနေလာတယ်ဒါမှအဓိကအမှပြောကြတဲ့အဲ့ကနေမှထပ်ပြီးသူကိုယ်နဲ့ကူညီပေးကြတာ။ငါသားမင်းဒါရီလုံနေတော့မယ်လား။ကျွန်တော်စကားအများနဲ့ခံစားရတာကြာလား။ကျွန်တော်ခိုးရောက်ခိုးအများကြီးလုပ်တယ်။ဘုရားရေနည်းနည်းနည်းတော့ရှိကောင်းရှိအောင်ပါဘောနော်။ဒါပေမဲ့ရင်တော့တော်အဲ့တော့ခိုးရောက်ခိုးလုပ်ပြီးသွားတယ်။ကျွန်တော်ဒါပေမဲ့ကျွန်တော်ဖျားတဲ့ချင်းချင်းအစားအစင်တော့ကျွန်တော်ချင်းချင်းမလာမခံစားရဘူး။ဘာပဲခံစားဆိုတော့တွားပြီးငါ့ကိုဖျားတဲ့ချင်းတက်တော့ဖျားတဲ့ချင်းဟောကြိုက်ပါငါတော့တွားပြီးငါတော့ပြစ်တဲ့ရောက်ငါတော့ဒုက္ခရောက်တော့မှာပဲလား။နင်းလူပဲတွေ့တယ်ဖျားတဲ့ချင်းကိုချစ်တဲ့အဖကလေးမမြင်နိုင်ဘူး။ဒါပေမဲ့ကျွန်တော်ကျေးဇူးတော်နားလေလာတဲ့အခါမှာကျွန်တော်ကောင်းလို့ဖျားတဲ့ချင်းချစ်တာမဟုတ်ပဲ။ယေရှုအားဖြင့်ကျွန်တော်ဖျားသခင်ချစ်တယ်ဆိုတာသိလာတဲ့အခါကျတော့ကျွန်တော်ဘယ်လိုခံစားရလဲဆိုတော့မကောင်းတာတစ်ခုလို့ပြောရင်ကျွန်တော်ဖျားသခင်ပြောနေတယ်ကငါသားမင်းလို့ပြောလို့လားမင်းငါချစ်တယ်ငါမိသားမှကြည့်နေတော့မင်းငါကူညီပေးနေတယ်မင်းငါတရားကူညီမတောင်းသေးဘူးလားအဲ့ဒါလေဟုတ်ကဲ့ကိုရောကျွန်တော်ခွင့်လို့ပါလို့ပြောပြီးကျွန်တော်နောက်တစ်ခေါက်လောက်ထပ်ပြီးတော့ရောက်သွားတယ်ဒါပေမဲ့မင်းကိုချစ်တယ်ကျွန်တော်ဒါကိုမသိရစေချင်တယ်အနားမှာရှိရဲ့
ရှိတယ်ကျွန်တော်တို့ပြည်တံခတ်ဖို့ဆိုတာပြစီရင်ဖို့ဆိုတာတဲ့ဟိုတော့ကျွန်တော်ဆုံးမလေးမဲ့ပဲ့ညလေးမဲ့ပေါ်ပြလေးမဲ့ဒါပေမဲ့ကုညီပေးရင်တော့တာရွေးကောင်းလို့လမ်းကိုပို့ဆောင်ပေးခြင်းနဲ့တော့ဖြောင်းပြန်နာမှာပဲရှိတယ်။ဒါတို့ဒီပါဒီအချိန်မှာကိုအရေးကြီးတယ်။ဘာလို့လဲကျွန်တော်ဒီနေ့မြင်ရတဲ့လောကကကျွန်တော်အရင်သွေးဆောင်နေတယ်။ကျွန်တော်လက်ကမ်းပေါ်မှာအပြစ်သွေးဆောင်နေတာအများကြီးလို့ရှိတယ်။မင်းလို့ရှိတယ်။ကျွန်တော်တို့မျိုးလို့ရှိတယ်။ဒါလောဘလူကြီးကိုတော့ပြည့်เนาะကာမဂုဏ်လူကြီးကိုပဲဖြစ်ဖြစ်တောင်းမှုလူတက်တာအတွက်ပဲဖြစ်ဖြစ်ကျွန်တော်တို့ခါကျရင်ပြောလို့မရဘူးကျွန်တော်တို့ဒီ online နေရာတွေပြောတခါလူတက်နေတဲ့လူတွေလည်းရှိကြတာပဲဟဲ့လားအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့မှာသုံးသုံးနှုတ်ချင်ကြလူတွေကိုကြောက်ရောက်နေတဲ့အခါမှာကျွန်တော်ဖျားခင်ကိုကြည့်နေကြည့်တာချစ်ချင်းမိတာလည်းကြည့်နေယေရှုနဲ့ရှိတော်သူပေါ့နော်ယေရှုယုံကြည်ရောဖျားခင်လည်းသူ့သားလို့ပြောတာငါသားပြီးသွားပြီအဲ့ဒီကျမှလည်းဝိညာဉ်ရောက်ဝင်လာပြီဘာဝိညာဉ်ဝင်လာလဲဆိုတော့တာဝိညာဉ်ရတယ်ကျွန်တော်ခရစ်တော်ရဲ့ဝိညာဉ်ရတယ်ဆိုတာဝိညာဉ်ပြောတဲ့ကငါ့ကိုစီရင်မတရားသူကြီးဖြစ်လာပဲမြင်တာမျိုးမဟုတ်တော့ဘူးလို့ပြောတယ်မဟုတ်ဘူးငါ့ကိုသိချစ်တယ်ဟာအနေနဲ့တကူရှင်ဖရားပြေအလုံးကိုလည်းကျိုးစိုးနေပါလေပြောခင်ဗျာမင်းတို့အလုံးကအဲ့ချစ်တော်သားဖြစ်လက်ခံနေတယ်အဲ့လိုဖြစ်ဖို့တော့ဘာလို့အဲ့လဲဆိုတော့ယေရှုခရစ်တော်ကမင်းတို့ပြည့်ကျွေးတဲ့ပေးဆက်ပြီးသွားပြီတော်ဝင်ကြည့်လိုက်ပါငါ့ကပြည့်ကျွေးတဲ့ယေရှုပြေငါတို့ဖြောင်းမှတ်တော်သူဖြစ်ပြီးလို့ယုံကြည်တဲ့အခါမှာဖရားသခင်ရဲ့အသားတမီးဖရားလုပ်ခွင့်ရအဲ့လိုလူစီမှာမကောင်းသောအနေထားယုံမကပ်မယောင်ယောင်သူထ ాము ရကာလနဲ့ကြည်လိုက်သူကသူ့အတွက်ပြန်လည်ကောင်းနိုင်ရဲ့ပြင်ဆင်မိသားဖြစ်တယ်။တင်းနေရတော့ပြုတ်ကအချင်းရအောင်။ဒါပြတဲ့ခရီးတော်ဖြစ်တယ်။ Okay ။ဒါကျွန်တော်တို့ time တည်လိုက်ပြည့်။အဒီနေ့ဆက်ပြီးတော့လေကျွန်တော်တို့ဒီနောက်ဆုံးတော့အချိန်နဲ့ပတ်သက်တဲ့တခင်ရှိပြန်ကြွားလာခြင်းအချိန်နဲ့ပတ်သက်လာရင်တည်တည်နဲ့ဒီတခင်ရှိကိုယ်တိုင်ပေးခဲ့တဲ့ဥပမာတော့ကျွန်တော်တွားပြီးဒီတစ်ပတ်မှာဆင်ခြင်မိတယ်။ဒီတစ်ပတ်မှာဒါအောင်ပြန်ပြီးတော့ဝေမျှမယ်။အားလုံးသိပါပါ။ရှင်မသည်ခရစ်ဝင်ကျမ်းအခန်းကြီး25ကလာပါတယ်ကျွန်တော်ငယ်တက်ကနေ73မှာပါပါတယ်သူတို့တပီးအခြေဖြစ်ပါတယ်နော်သူတို့တပီးတခြေအကြောင်းကျွန်တော်တို့ကြားမှုလာပါတယ်နော်အားလုံးဒီမှာကြားမှုလာတယ်အဲ့တော့ငငယ်လေးတဲကနေပြီးတော့ကျွန်တော်ဒီသူတို့တပီးတခြေနဲ့ပြီးတဲ့ကောင်မနောက်လာတယ်နော်အခွက်30အခွက်50အခွက်20အဲ့ဒီပုံမှုမှာနှစ်ခုကြားတိုင်းကျွန်တော်စိတ်မကောင်းဘူးအမြဲတမ်းဘာလို့ကန်းတာဆိုကျွန်တော်ကိုကျွန်တော်လေပညာရှိတော့တို့တပီးဖြစ်တခါမှမမြင်ဘူးနော်အေးကျွန်တော်ကိုကျွန်တော်ဘယ်တရားမလဲကျွန်တော်ဒီခွက်ကြောင်ဖက်လိုက်ရတယ်လေကျွန်တော်ကိုကျွန်တော်ဘယ်ပုဂ္ဂိုလ်လို့မြင်လဲဆိုတော့ခွက်30ရှိတဲ့ပုဂ္ဂိုလ်လိုပဲမြေမှာမြုပ်တာငါကမြေမှာမြုပ်ထားတဲ့သူလိုပဲပုဂ္ဂိုလ်မြင်တဲ့အပြစ်တင်တဲ့နေမှာကျွန်တော်ပါတယ်အဲ့တော့ဒီပုံပြတီဇွန်လိုင်းတစ်ခုဖက်ကားလေယေရှုပေးခဲ့တဲ့ဥပမာတစ်ခုဖက်ကားတခါမှတကယ်တော့ပြောစရာတိတ်မကောင်းဘူးပဲဟဲ့လားအများနဲ့ချက်တော့သာသာဖြစ်တယ်အဲ့တော့ကျွန်တော်လည်းတော့မဟောနိုင်ဘူးဒီကိစ္စလေးဟဲ့လားချက်တဲ့သူများရှောင်ထားတဲ့ကိစ္စတွေပါပါတယ်ဟဲ့လားအဲ့တော့ဘာဖြစ်လဲဆိုတော့ဒီကဖက်လိုက်ကိုယ့်ကိုပဲထိတာတကယ်တော့ဒီနေ့ပြောသွားမယ်ကျွန်တော်ဒီနေ့ပြောတဲ့အခါမှာအာဆရာကရဟုတ်ကဲ့လားလို့ပြမေးစရာကြောင့်ပေါ်သွားနိုင်ပါတယ်ဟုတ်တယ်ကျွန်တော်ထိတဲ့ຢာရင်အများကြီးပါပါတယ်ကျွန်တော်ကိုယ်ထဲမှာပြင်ဆင်ကြရအများကြီးရှိနိုင်မှာလားအဲ့တော့ကျွန်တော်ကောင်းစဉ်ပြရတော့အစင်းနေမယ်လားစင်းနေမယ်လားနော်စင်းနေမယ်လားဟောစင်းနေပြရမှာလဲဟောအဲ့တော့စင်းနေမယ်တယောက်ကိုတယောက်မေးဖို့လို့ပါစင်းနေမယ်လားဟုတ်ပြီနော်ကျွန်တော်ဒီနေ့တော့ဒီဇလန်းနဲ့ဟုတ်ပြီနော်အေးဖို့လားအဲ့ငါတို့နေပါလားဟုတ်ပါဘူးတရားလေးသာကြောက်လို့လို့ဆိုတော့တရားလေးသာကြောက်လို့ဆင်းနေပါပဲတော့အားလုံးကျွန်တော်ပြောလိုက်ပါတယ်ဆင်းနေပဲဖြစ်ပါပါကျွန်တော်တို့အားလုံးဒီညမှာမျှော်လင့်နေပြီအဲ့ဒီပြည့်ပြည့်လေးကတည့်ရတဲ့အတိုင်းတို့သမီးတစ်ချိတ်ရှိတယ်တစ်ချိတ်ဆိုတာ12ယောက်မဟုတ်ပါဘူး10ယောက်ပါတရားတစ်ချိတ်ဆိုတာ10ယောက်ဖြစ်ပါတယ်အဲ10ယောက်မှာ5ယောက်ကမိုက်မဲတယ်လို့ပြောပါတယ်5ယောက်ကတော့ပညာရှိတယ်လို့ပြောပါတယ်အဲ့တော့မိုက်မဲတဲ့သူတွေကဘယ်လိုလာလဲဆိုတော့စီမီကွက်ပါလာတယ်ဒါပေမဲ့စီပုံမပါဘူးပညာရှိတဲ့သူကစီပါတယ်စီပိုလည်းပါတယ်ဒီကွက်လည်းပါတယ်လာတယ်သူတို့စောင့်နေတယ်ညနေလာတယ်တကောင်ရံအချိန်မှာထားရေးကြည့်လိုက်ပါလားမင်္ဂလာဆောင်လူလင်ဟာပွဲချင်းပါရဲ့ရောက်ရှိလို့လာပြီဆိုတော့တချင်းရှိရကအရင်ပြောဖို့ပါတော့လွတ်ရတယ်လာပြီလာပြီဆိုတဲ့အခါမှာအကုန်လုံးအိပ်ပျော်နေပြီသူတို့တမီးတစ်ချိန်လုံးအိပ်ပျော်နေပြီမဲ့အဲဒီမှာလာပြီဆိုတဲ့အခါမှာအလုံးထလာတယ်ထလာတဲ့အခါမှာထပြီးတော့ချက်ချင်းမီးထုံးဖို့ဆက်တော့ပြင်စတဲ့ကမှာကျန်တဲ့9ယောက်ကတော့မိုင်မဲတဲ့9ယောက်ကမီးရေတည်နေပြီ process ဒီစီထဲဖို့ကြတော့စီမရှိတော့ဘူးကျန်တဲ့9ယောက်ကစီပြည့်ရှိရယ်စီထက်တဲ့ပြီးတော့သူတို့တွေအဲ့တော့သူတို့တက်တောင်းတယ်အေးငါတို့ကိုစီလေးပါလေချီးပါအောင်ငါပါအောင်ပြောတဲ့ကမှာဟုတ်တယ်လည်းပေးလို့မရဘူးမပေးချင်လို့မဟုတ်ဘူးသတိထရောက်ပါတော့ကျွန်တော်တို့ကပေးလို့မရတဲ့ကိစ္စဖြစ်နေတဲ့ကြောင့်မပေးနိုင်ဖြစ်သွားတယ်မပေးနိုင်တဲ့ကမှာနေကတော်လူနေတဲ့ခါလာတဲ့ကမှာအစင်းသင်းဖြစ်နေတယ်စီအစင်းသင်းရှိနေတဲ့မိအလင်းအစင်းသင်းရှိနေတဲ့သူတွေကမိငါတော်လူလူနဲ့တူပွဲချင်းပါရတော့ဝင်သွားတယ်။ကျန်တဲ့ငါးယောက်ကအပြင်ရောက်နေတဲ့အချိန်မှာလာသွားတဲ့ကြောင့်သူတို့မမီလိုက်ဘူး။အဲယေရှုကိုယ်တိုင်ပြောတဲ့တိုက်တွန်းစကားကတော့ဘာလဲဆိုတော့တို့ဖြစ်ပြီတဲ့
လူသားဒီကြွလာအောင်တော့နေရဲ့အချိန်တိုင်းကိုသင်တို့ဒီမသိတော့ကြောင်းစောင့်နေကြလို့ယေရှုကအဲ့ဒီဒီဥပမာတစ်ခုလုံးပေးပြီးတဲ့အခါမှာယေရှုကတော့ဘာပဲပြောလဲဆိုတော့မင်းတို့တဲ့လူသားပဲချင်းကြွလာမယ်လို့တခင်ယေရှုပြောချင်တယ်ကြွလာမယ်ကြွလာမယ်အချိန်ပဲချင်းလည်းမသိတဲ့အတွက်ကြောင်းစောင့်နေကြပါ Be alert အဲ့တော့နုံနုံတတရှိနေကြပါနုံနုံတတရှိပြီးတော့စောင့်နေကြပါတဲ့ပဲဖြစ်တယ်အဲ့တော့ကျွန်တော်တို့အားလုံးပထမဦးဆုံးယေရှုပြောတယ်ဆိုကျွန်တော်ပြောချင်တာအစင်းနဲ့ရှိပြီးစောင့်နေကြပါယေရှုပဲခြင်းတလားအဲ့တော့ဘယ်ချိန်မှာဆင်းသင်းရှိရလဲအချိန်တိုင်းမှာဆင်းသင်းရှိဖို့ယေရှုလိုရှိတယ်အချိန်တိုင်းမှာဆင်းသင်းရှိဖို့ယေရှုတင်ရပါပထမဆုံးတိုက်တွန်းချက်ကဘာလဲဆိုတော့ယေရှုတဲ့ပုံကိုရှိတယ်ကြောက်တည်ရနော်ယေရှုကျွန်တော်မသိဘူးဒီအားမှာမရှိဘူးလားပြောတယ်ဟုတ်လားဟုတ်ယေရှုဆိုတာလုံခိုင်းတဲ့ပေါင်းနှောင်းတော့ကကျွန်တော်မြေကြီးပေါ်လူသားပစ္စာလူစားတီကိုခံတဲ့ထာဝရဘုရားသခင်ကိုရတိုင်းဖြစ်တယ်အဲ့ထာဝရဘုရားသခင်ကကျွန်တော်တို့အတွက်ကောင်းမှုကုသိုလ်တွေအလုံးလုပ်ခဲ့ပြီတယ်ကောင်းမှုကုသိုလ်တွေအလုံးလုပ်ခဲ့ပေးပြီးတဲ့အခါမှာလဝါကတဲ့ဟိုမှာကျွန်တော်တို့အပြစ်တွေအလုံးယူပြီးတော့အသေးခံတယ်ပြီးတဲ့အခါမှာ၃ရက်လောက်ကနေမှာရှင်မြန်ထားပြောတယ်ဒီအရာကိုယုံကြည်တော်သူတိုင်းကယေရှုပြုခဲ့တဲ့ကောင်းမှုကုသိုလ်ရဲ့အကျိုးမှန်မှန်ကျွန်တော်တို့ခံစားရတယ်ယုံကြည်တဲ့သူတိုင်းဘယ်အကျိုးခံစားရလဲဆိုတော့ယေရှုပြုထားတဲ့ကောင်းမှုကုသိုလ်အလုံးကုသိုလ်ရဲ့အကျိုးတွေအလုံးကျွန်တော်တို့ခံစားရတယ်ကျွန်တော်တို့အပြစ်တွေအလုံးယေရှုခံသွားတယ်အဲ့လိုအလုံးပြသားလို့ဖြစ်တယ်အဲ့ဒီယေရှုရှင်မြန်ထားပြောပြီးတော့မြေကြီးပေါ်မှာလူရောက်ပေါင်း900လောက်ရှိမှာထင်းထင်းရှင်းရှင်းနေကြတယ်နေရပြီးတဲ့အခါကျတော့မကောင်းခင်ပေါ်ကိုချီဆောင်ခြင်းခံတယ်ဒါသူရဲ့ဇလန်းချင်းပေါ့ကျွန်တော်သိထားတဲ့ယေရှုကြောင့်ဖြစ်တယ်ချီဆောင်ခြင်းခံယူပြီးတဲ့အခါမှာချီဆောင်ပြီးပြီးသွားပြီးမင်းတို့ကိစ္စမင်းတို့ဆက်ချင်တော့ငါလည်းငါ့ကြီးပြန်ပြီးတော့ပြောရတာမဟုတ်ဘူး तू ကဝိညာဉ်ဖြစ်ကြောင်းနဲ့လူဆက်နေပြီးတယ်ဒါပြင်တနေ့မှာတကယ်ကိုကန္နာနဲ့တကွာမြေဝါထင်နေလာပြီးကျွန်တော်တို့ပြန်လာသိသိမယ်မြေဝါထင်နေပြန်လာပြီးသိသိမယ်အဲ့တော့သိသိပြီးတဲ့နောက်ပိုင်းမှာ तू နဲ့မိသားစုဝင်ဖြစ်နေတဲ့သူတွေပဲကောင်းရာဒုက္ခတိမှာရှိနေမယ်။ကျန်တဲ့သူကစီရင်ခြင်းမှာရှိနေမယ်။ပထမကျန်လာရဲ့သူနည်းပြတယ်။အဲ့တော့ယေရှုလာတဲ့အချိန်မှာပါသွားတဲ့ဒီသလိုသမီးပညာရှိတဲ့သလိုသမီးတွေကဘာသဘောရှိလဲဆိုတော့သူနဲ့သူပွဲချင်းပါရမှာဝင်ပြီးတော့ပျော်ရွှင်ပွဲပျော်ဝဲရွှင်ပွဲကိုဝင်ရောက်ခွင့်ရတဲ့သဘောဖြစ်တယ်။ကျန်တဲ့ငါးယောက်ကတကားပြမှာနေရတဲ့သဘောကဘာသဘောလဲဆိုတော့ပွဲချင်းပါတဲ့မှာပျော်ဝဲရွှင်ပွဲမှာဝင်ရောက်ဘူးချိန်ချင်းအမင်္ဂလာထဲမှာနေရတဲ့သဘောဖြစ်တယ်။အဲ့တော့ဒါကသိရမယ်ယေရှုပြန်တော့ယေရှုအားရတဲ့သတိပေးတယ်ဘာကြောင်လဲမင်းတို့စင်နေဖြစ်နေကိုအရေးကြီးတယ်။ဘာကြောင်လဲမစင်နေဖြစ်နေကိုအရေးကြီးတယ်။တော့ဘာလို့စင်နေဖြစ်နေရမှာလဲ။တို့စဉ်းစားလိုက်။အဲ့တော့ပထမဦးဆုံးဒီမှာကြည့်လိုက်ရင်တော့ဒီမိုင်းမဲတာကိုဘာလဲဒီတမပေါ်ပြထားသလဲဆိုတော့သူတို့သမီးကဘာမှမပါလဲဆိုတော့သူတို့ပြင်ဆင်တင်တာကိုမပြင်ဆင်လာတာ။နော်ပြင်ဆင်တင်တာကိုပြင်ဆင်လာတာ။ဒီမင်္ဂလာဆောင်လုပ်နေတာတော့ထားပြီးတော့စီရှာတော့မှစီရှိတော့ဘူး။ဒါကလည်းကျွန်တော်ဘာသွားတတိယလဲကျွန်တော်အရင်ဆုံးတတိယလေ။ဖုန်းကဖုန်းဆက်ခံနေကြတော့မှဘက်ထရီအားမရှိတော့ဘူးလားဘက်ထရီအားဆိုရင်ကခဏတော့ပေးပါဦးပြောတော့အကုန်လုံးလည်းငါတို့ကမပြည့်သေးဘူးလားငါတို့မပြည့်သေးဘူးသိနာဆိုလို့ဟဲ့လားအဲ့လိုမျိုးချင်းချင်းမျိုးတခါကျကျွန်တော်တို့ကြတော့တရားဟောဆရာဆိုတော့တခါကျတရားဟောဆင်ပေါ်ရောက်ပြီးတော့မပါဘာလားတရားဟောချက်မပါလားနဲ့တွေ့နေတယ်ဟဲ့လားတရားသွားရောဘာလားအဲ့တော့ပြင်ဆင်ဆရာရှိတော့မပြင်ဆင်လာတာတကယ်ပဲမိုင်မဲခြင်းမြစ်ဒီထဲမှာပေါ်ပြရတာဟုတ်ကဲ့အဲ့တော့ဒီအရာမှာကျွန်တော်တော်တော်အားနေလို့ပြောရမယ်တချို့ကိစ္စတွေမှာတကယ်အခြေအနေကိုပြင်ဆင်ရမယ့်ကိစ္စတွေမှာကျွန်တော်ပြင်ဆင်မှုအားနေတဲ့အပိုင်းရှိတယ်အဲ့ဒါတော့ကျွန်တော်ဆက်ပြီးဆူတောင်းနေတယ်နော်ကျွန်တော်တရားဥပဒေကြောင့်စတောင်းပေးကြပါပြင်ဆင်မှုဘိုင်းမှာတကယ်တရားသခင်ရလို့ရှိပါကျွန်တော်အလုံးပြင်းပြင်းစင်စင်ရှိဖို့လို့ရှိရပြင်ဆင်ခြင်းမှာโอเคဟုတ်ပြီဒီနေ့မှာသတို့သမီးတစ်ချိတ်လို့ပြောတဲ့အခါမှာကျွန်တော်အများသောပြင်တော့ဒီပေါ်တော့မင်္ဂလာဆောင်မဲ့သတို့သမီးဖြစ်ပဲမြင်တယ်ကျွန်တော်ဒီအကြောင်းရောပြန်ဖတ်တဲ့အခါမှာအနောက်ဝင်ကျန်အားလုံးတနက်ပုဂ္ဂိုလ်အားလုံးเนี่ยဘာပဲပြောလဲဆိုတော့သတို့သမီးမဟုတ်ဘူးလေသူလဲဆိုတော့ဒီနေရာမှာသတို့သမီးအရာနေဖြစ်တယ် mate of order ဖြစ်တယ်အဲ့တော့သတို့သမီးအကြောင်းမပေါ်ပြဘူးအဲ့တော့ဂျူးလူမျိုးမှာသုံးဆန်ရှိတယ်သတို့သမီးတယောက်ရှိတယ်သူ့နာမှာဒီသတို့သမီးအရာ10ယောက်ကလိုက်နေရှိတယ်သတို့သမီးအရာ10ယောက်လေအဲ့တော့ဒီနေရာမှာဒီသတို့သမီးတစ်ကြိတ်ကဒီမင်္ဂလာဆောင်လူနေတဲ့ထိန်းများတဲ့သတို့သမီးတွေမဟုတ်ဘူးโอเคဒီမှာဒါဒီဘောဒီသူတို့ရဲ့ထုံးစံလေးရောဒါတခုအရင်ပြီးပေါ်လာအရင်ကကျွန်တော်နားမလဲဟုတ်လားဒါကလည်းမင်္ဂလာဆောင်တော့၅ရုပ်ပြန်ဆောင်လာတာ။ဟုတ်။ဒါနဲ့စဉ်းစားတမျိုးတမျိုးပါလား။အဲ့တော့ဖတ်ကြည့်တဲ့အခါမှာအဲ့လို၅ရုပ်ပြန်ဆောင်လာမဟုတ်ဘူးဖြစ်နေတယ်လား။သူတို့သမီးအရန်နေ။တချို့အင်္ဂလိပ်စာမှာ virgin လို့သုံးတယ်။အပြိုတွေအပြိုရန်တွေပေါ့နော်။အဲ့လိုအပြိုရန်တွေသူတို့တွေကဒီနေရာမှာသူရှိနေတယ်။ဒါပထမတစ်ခေါက်ကျွန်တော်တီးတင်းတီးလိုက်စရာလေးတခုပါ။အဲ့တော့ဒီနေရာမှာသူတို့မီးခွက်တွေယူလာတယ်။မီးခွက်ကဆိုသူတို့သမီးအရန်ရဲ့အဆောင်အယောင်တခုဖြစ်တယ်။သူတို့သမီးအရန်ဆိုရင်သူမီးခွက်နဲ့အလင်းနဲ့တွားမှာဆိုပေါ့ဒီကနေ့ဆိုရင်ဘာပါလဲဆိုတော့ပန်းစည်းလေးပါလေပေါ့နော်ဒါသူတို့သမီးကခိုင်းတဲ့ပန်းစည်းဆိုရယ်လားအဲ့တော့ဒါကသူ့ရဲ့အဆောင်အယောင်ဖြစ်တယ်ဒီအဆောင်အယောင်ပါမှာပွဲနေပွဲတိုင်းလည်းတင့်တော်မယ်အဲ့ဒီတော့ဒီလူတွေအားလုံးကဒီမိဘတွေယူလာတာဖြစ်တယ်အဲ့တော့ဒါမဲ့
သူတို့တွေကအားလုံးအပြင်းအထန်ကြီးလိုက်ရင်တော့အားလုံးတစ်ပုံစံနဲ့ပဲသူတို့သမီးဝတ်စုံလေးတွေဝတ်ထားမှာလားသူတို့သမီးအရင်ဝတ်စုံလေးတွေဝတ်ထားမယ်မိဘတွေကုန်ပါတယ်ဒါပေမဲ့အထဲပိုင်းမှာကြည့်လိုက်ရင်သူတို့ကွာတယ်အဲ့တော့ဒီသူတို့သမီးအရင်ကဘသူတွေကိုပုံဆောင်တယ်လေပုံဆောင်တယ်လေဆိုတော့ကျွန်တော်ပြောတယ်ကျွန်တော်တို့ဒီကနေ့အသင်းသူတင်တော်ပုံဆောင်ပါတယ်အသင်းတော်တစ်ခုလုံးကခရစ်တော်ရဲ့သူတို့သမီးဖြစ်ပါတယ်ထဲမှာရှိတဲ့အသင်းသူတင်တာတွေပါလဲပြလဲဆိုတော့သူတို့ဒီသူတို့သမီးအရင်ကတွေ့တယ်အဲ့တော့ဒီသူတို့သမီးတွေကအကက်ဘာလို့တမန်တော်လာကြသူတို့သမီးဆိုဘယ်သူပဲရှိလဲဆိုတော့အသင်းတော်ဖြစ်တယ်အသင်းတော်ဆိုတာကယေရှုခရစ်တော်ကိုစစ်မှန်စွာယုံကြည်သောသူတွေဖြစ်တယ်ဒီယုံကြည်သောသူတွေကဘလို့မှအပြစ်မနေခဲ့ရတာကြောင့်မရှိဘူးတင်ရင်းရမင်္ဂလာတဲ့ရောက်เสียအောင်ကြည့်ဘူးဒီမှာ၅ယောက်ပါတင်ရင်းရမင်္ဂလာတဲ့ရောက်နေသေးတယ်အဲ့ဒီသဘောတရားပါဆိုသူတို့အသင်းသူအသင်းသားရဲ့ပုံကိုပေါ်ပြတယ်ကြောအသင်းသူအသင်းသားအားလုံးကကြီးလိုက်ရင်အားလုံးအကုန်လုံးတူတူချင်းမွားတယ်ပုံစံကြီးလိုက်အကုန်တူတူပဲဖြစ်နေနိုင်တယ်အကုန်လုံးကောင်းမှုကုသိုလ်လုပ်နေတာဖြစ်နေနိုင်တယ်အကုန်လုံးကျမ်းစာပဲဆုတောင်းနေတာဖြစ်နေတယ်ပုံစံကြီးလိုက်အပြင်းအကြီးလိုက်အကုန်လုံးပုံစံတန်တူနေတယ်ဒီသူတို့သမီးရန်နေဒါပေမဲ့အတွင်းထဲမှာရှိတဲ့အရာပေါ်တယ်အားရပါစီမပါဘူးအားရပါစီပါအဓိကပြဿနာဒီစီပဲအဲ့တော့ကျွန်တော်တို့ကျွန်တော်စဉ်းစားဒီစီကဘာကိုပြောရလဲကျွန်တော်ဘာကိုအစဉ်သိဖြစ်ရမှာလဲဘာကိုအစဉ်သိဖြစ်ရမှာလဲဘယ်စီကိုစဉ်းစားဆောင်ရမှာလဲယေရှုလာတဲ့ကောင်ကျွန်တော်ဘယ်အရာရှိနေရမှာလဲအဲ့တော့ okay အဲ့တော့ကျွန်တော်ဒါကိုစဉ်းစားတယ်အဲ့တော့စီမီခွက်ကဘာလို့လုပ်လဲစီမီခွက်ဆိုတော့ဘာဖြစ်မလဲအလင်းပြေတယ်ကျေးဇူးပါတယ်။အတမတဲ့ကအလင်းဆိုတာဘာကိုပြောရလဲ။လင်းကတကယ်ယေရှုကိုယ်တိုင်ကလင်းဖြစ်တယ်၊ဘုရားခင်ကိုယ်တိုင်ကလင်းဖြစ်တယ်။ဟုတ်တယ်။ဒါပေမဲ့ကျွန်တော်တို့လင်းရမယ်ဆိုတဲ့အခါမှာဘာပြောလဲ။ကျွန်တော်တို့ဖတ်မိတဲ့အခါမှာရှင်မသက်ခရစ်တန်ခန်းကြီးကအငယ်စတုမနီစချောက်ကိုဖတ်တဲ့အခါမှာသင်တို့ဒီရဲ့ဤလောကကြီးစားဖြစ်ကြ၏။စားမှုကအငံကင်းပြောင်းလဲ၊ညံသောအရာကိုဘယ်သို့ရပြန်မည်နည်း။သင်တို့ပြစ်လိုက်၍ကြော်နှင်းခြင်းမှတပါအဘယ်အသုံးများမူလဲ။သင်တို့ဒီဤလောကကြီးအလင်းဖြစ်ကြ၏။တောင်ထွေးနိုင်တည်တော်မျိုးကိုမကွယ်နိုင်စီမီထွွင့်၍တောင်စလားအောင်၌ဖုံးထားလေမရှိအိန္ဒုအိန္ဒအပေါင်းတို့သည်အလင်းကိုရစေခြင်းကစီမီခုံပေါ်မှာတင်ထားလေရှိထိုနိဒုထိုနိဒုသူတို့တို့သည်တင်တို့၏ကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘ၏ဂုံတော်ကိုချီးမွမ်းစေခြင်းကသူတို့ရှိ၌တင်တို့အလင်းကိုလင်းစေကြတော့ထိုလိုသူတို့ဘာလို့ဒီတင်တို့ဤကောင်းသောအကျင့်ကိုမြင်၍ကောင်းငင်ပုံ၌ရှိတော်မူသောတင်တို့အဘ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းကသူတို့ဘာရှင်၌တင်တို့အလင်းကိုလင်းစေကြတော့ဒီနေရာမှာအလင်းကဘာကိုပြောတယ်လဲဆိုတော့တင်တို့ရဲ့ကောင်းသောအကျင့်ကိုပြောတာလူတွေကတဲ့တင်တို့ရဲ့ကောင်းသောအကျင့်ကိုမြင်ပြီးတော့တဲ့ကောင်းငင်ပုံမှာရှိတဲ့ဘုရားသခင်ရဲ့တဲ့ကောင်းသောကိုချီးမွမ်းစေဖို့သူတို့ရှင်ပါဒီအလင်းကိုလင်းပါလင်းကိုအကောင်းသောအကျင့်ကိုကျင့်ပါလို့တပည့်တော်တွေကိုသခင်ယေရှုခရစ်တော်ပြောခြင်းဖြစ်တယ်။နောက်တစ်ချက်အေဖက်ဩဝါဒစာခန်းကြီးနဲ့အငယ်တစ်ဆယ်အဘယ်ကြောင့်နည်းဟုမူကမတော်ဒီကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ထိုကောင်းသောအကျင့်တို့၌ငါတို့သည်ကျင့်လည်ရမည်အကြောင်းဘုရားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်ဒီဘယ်ကြောင့်နည်းမူကားလဲဘာဖြစ်လို့လဲဆိုတော့ငါတို့သည်ကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏အဲ့ဒီမတိုင်ခင်မှာဘာပြောရလဲဆိုတော့ငယ်ရှိကိုမှာတော့တည်တားတင်ပါတယ်။ယုံကြည်သောအပြင်ဂျေဇုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ကြ၏။တင်းတို့ကောင်းလာခြင်းတို့ကယ်တင်ခြင်းရောက်တာမဟုတ်ယုံကြည်သောအပြင်ပြားခြင်းဂျေဇုပြုလို့ကယ်တင်ခြင်းတို့ရောက်တယ်။ကိုလိုလျောက်ရောက်ဒီမဟုတ်ငါလို့ငါရခြင်းလို့ငါဖြစ်ခြင်းလို့ရလာတယ်လို့မထင်နဲ့။ဖျားသခင်တနာဖြစ်တယ်။ဖျားသခင်တနာတော်မူရာဖြစ်သည်။ကိုအကုသိုလ်ကြောင့်ကယ်တင်တော်မူခြင်းတို့ရောက်ဒီမဟုတ်ဘယ်သူမှကိုအကုသိုလ်နဲ့ကိုကယ်တင်ခြင်းတို့မရောက်ဘူး။တို့ပြည့်ရဲ့အဘယ်သူများဝါကြွားစရာအကြောင်းမရှိ။ထားကြဘယ်သူများဝါကြွားစရာအကြောင်းမရှိဘယ်သူမှဝါကြွားစရာမရှိငါကဘလို့ကျွန်တော်တို့ယုံကြည်သူခရစ်ယာန်တွေထဲမှာဘယ်သူကမှငါကိုကောင်းတယ်လို့ကြွားရမယ်သူကြောက်မရှိဘူးဘယ်တော့ကောင်းနိုင်လဲကောင်းတာရတဲ့ရှင်ပါဘယ်အရာသားမှကောင်းတဲ့နိုင်ငံရောက်မလို့ပြနေဘူးဘယ်တော့ကောင်းနိုင်မကောင်းဘူးအဲ့တော့ဘယ်သူမှဝါကြွားစရာကြောက်မရှိဘူးဒါပေမဲ့အဲ့လိုဝါကြွားစရာအကြောင်းရှိဖို့ဖြောင်းမရအောင်ဆိုဖျားတဲ့ငါဘာလို့ပို့တာလဲဘယ်ကြောင့်နည်းဘူးငါတို့ဒီကောင်းသောအကျင့်တွေကိုကျင့်ရမည်အကြောင်းယေရှုခရစ်နဲ့ပြုပြင်ပေးတယ်ကောင်းတဲ့အကျင့်တွေကိုကျင့်နိုင်ဖို့အတွက်ဒီကျေးဇူးတော်အပြင်ကျွန်တော်တို့ဖန်ဆင်းပေးလိုက်တာပဲပြုပြင်ပေးလိုက်တာဖြစ်တယ်အဲ့တော့ပရမတ်တစ်ချက်တတော်သမီးယန်တွေကအလင်းရှိဖို့လိုတယ်တို့ကဒီလိုပဲကျွန်တော်တို့နဲ့သွားတူတယ်တူတယ်ကျွန်တော်တို့ယေရှုကိုယုံကြည်ပါတယ်လို့ပြောသောသူတိုင်းပါဘာရှိဖို့လိုအပ်လဲဆိုတော့
အလင်းရှိဖို့လိုအပ်တယ်တနည်းအားဖြင့်ကောင်းသောအချင်းရှိဖို့လိုအပ်တယ်လူငယ်တဲ့ဘက်ကလည်းပြောရတယ်ကျွန်တော်နေရတာအလင်းရတာရဖြစ်တယ်အဲ့တော့အလင်းကအခုဒီမှာကြည့်လိုက်တော့ကောင်းသောအချင်းဖြစ်တယ်ပြီးနောက်တစ်ချက်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီးတော့အငယ်20မှာဘယ်လိုပြောလဲဆိုတော့ဆိုးရုပ်တော်အကျင့်ကိုကျင့်တော်သူအပေါင်းတို့သည်အလင်းကိုမြင်ပြင်း၍မိမိတို့အကျင့်၌အပြစ်ပါသည်ကိုမတင်ရှားစေခြင်းကအလင်းတို့မချင့်ကပ်ကြ။တမန်တော်ကိုကျင့်တော်သူမူကားမိမိအကျင့်တို့သည်ဖျားသခင်အလိုတော်နှင့်ညီသည်ကိုတင်ရှားစေခြင်းကအလင်းတို့ချင့်ကပ်ကြသည်ဟုခေါ်တော်မူ၏။အလင်းထဲမှာဆိုဘာမြင်ရလဲဆိုတော့အပြစ်ရှိခြင်းမရှိခြင်းကလည်းပေါ်နေတယ်။ Okay လမ်းကိုမြင်ရတဲ့သဘောရှိတယ်။ Okay အဲ့တော့ပထမကျွန်တော်ပြောချင်တာဒီသတို့သမီးအရာနေစမှာအလင်းရှိဖို့လိုတယ်သတို့စမှာအလင်းရှိဖို့လိုတယ်ကျွန်တော်တိရတာအလင်းရတာနေဖြစ်တယ်အဲ့ကျွန်တော်တော့ကောင်းကောင်းချင်းရှိနေလို့လိုတယ်โอเคဒါတော့ရှင်းပါတယ်ဆရာရဲ့ဒါမှတက်တာတက်တာပြောနေရသေးတယ်ဟလာငယ်ငယ်လေးနေရသေးတယ်ကောင်းတာချင်းရမယ်ဆိုတော့မသိရဘူးလည်းပါလေကျွန်တော်မပါလောက်ဦးနေပါလေကောင်းတာချင်းရမယ်မသိရတရားမှရှိဖို့မရပါဘူးဟုတ်လားကောင်းတာချင်းရမယ်ဆရာကတော့တက်တာတက်တာဟိုးဒါပြန်ပြောပြတာတကယ်ရှိကိုယ်တိုင်ပြောတယ်ဒါခါကျထင်ရှားရှိကျွန်တော်တို့ကလည်းဘယ်လိုမျိုးလဲကျွန်တော်ဘယ်ဘက်လာဆိုတော့ကျွန်တော်တို့အရင်ဟုတ်ကောင်းတဲ့ချင်းနဲ့ဆက်ချင်းနဲ့ဖွဲ့ရပါပါတော့တယ်ဟုတ်လားကျွန်တော်ကျေးဇူးတော်လည်းပြန်ပြောတယ်တချို့ကထင်ကောင်းတယ်လည်းကျွန်တော်ကောင်းကောင်းချင်းနဲ့ဆက်ချင်းတယ်မဟုတ်ဆက်ချင်တာမဟုတ်ဘူးကျွန်တော်ကောင်းတဲ့ချင်းကကယ်တင်ခြင်းကိုပေးနိုင်တယ်တော့ကယ်တင်ခြင်းရတဲ့သူတို့ခရစ်တော်ကောင်းတဲ့ချင်းတော့ကျင့်စေခြင်းတယ်ကောင်းတဲ့ချင်းဆိုဘာလဲကောင်းတယ်မကောင်းဘာနဲ့ခွဲလဲကောင်းတယ်မကောင်းဘာလဲတချို့ကခံစားချက်နဲ့ခွဲတယ်နော်ဟိုစေးရောက်ရှိတာကောင်းလားကောင်းပါဘူးငူးနေကြမှာတို့ကိုတို့ပါပဲလေကောင်းနေပြီလားရအောင်တို့ချင်းချင်းပြတ်တော့ခါကောင်းနေပြီလားကျွန်တော်ကိလောဝေးနေပြီလားလားဟာကောင်းနေပြီကိုတော်တော်လေးဝေးနေပြီကွာအကောင်းနေပြီကောင်းတော့ပါလေတို့ကြိုက်တာလည်းခွဲရတယ်ပြောပါလားကောင်းမကောင်းပါလေခွဲလဲဆိုတော့ကြိုက်တာလည်းခွဲတယ်အဲ့လိုသာခွဲရခြင်းဆိုရင်တော့တိတ်မလွယ်ဘူးအဲ့ဒါဆိုတော့တော်တော်မလွယ်ဘူးလောကကြီးကတော်တော်အချင်းချင်းတော်တော်မခေးဘူးဆိုတာနဲ့နော်တော်တော်အချင်းချင်းမခေးဘူးဆိုတာခေးရတော့ကောင်းနေပြီလားခင်ရင်လို့ကျွန်တော်လည်းဆော့ဆဲခေးလို့လည်းခေါ်တယ်ကျွန်တော်Okay. Now you don't be there, right? Okay. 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 Okay.ဖျားခင်ကြိုက်တာမကြိုက်တာလည်းပြောပါတယ်ဘယ်ရောက်ကောင်းလဲဖျားခင်ကြိုက်တဲ့အရာကောင်းဘယ်ရောက်မကောင်းလဲဖျားခင်ကြိုက်တဲ့အရာကောင်းကောင်းတယ်ရှေ့ကျွန်တော်တစ်ခါတန်းပြောလူသားတော့ကောင်းလားမကောင်းလားတစ်ခါတန်းပြောလို့မရအောင်တစ်ခါတန်းပြောလို့မရအောင်တမချင်းတော့ပါတယ်လူသက်သက်ထားတဲ့သူကိုပြန်ပြီးတော့သူကတရားစီရင်တဲ့အနေနဲ့တက်တဲ့အရာဆိုရှိတယ်တတိယနဲ့တေစားတေစီအမှုပေါ့နော်အချို့ဒီကိစ္စမှာညှင်းပွားခြင်းရှိကောင်းရှိနိုင်တယ်အဲ့မဲ့တခါလေဟိုလူသားအလုံးကောင်းတယ်လို့တခါတန်းပြောဖို့ခက်တယ်။ဖျားသခင်စီစီစဉ်တာတချို့ရရှိတယ်။လူရလဲဆိုခုနကတော့လောကထားပါတော့ဒီလူကိုယောက်ကလည်းနည်းနည်းကောင်းတော့တော့လည်းဖြစ်နေပြီ။တွေ့သမဲ့လိုက်သက်ပြဿနာရဲ့လိုက်ရှာ။ဟောအကုန်လုံးခလေးလဲမချလူကြီးလဲမချတပ်ဖြစ်အဲ့ဒါမှချင်းလုပ်နေ။သူ့ကျွန်တော်ဘာလုပ်လဲ။သူ့ဖမ်းသွားတင်တာပဲလား။ဖမ်းပြီးသူဆက်ပြီးမနေဘူး။သူတရားဥပဒေရာစီရင်တဲ့တတ်မှုဆိုတာရှိတယ်။ဒီနေ့ကဘာမှလည်းတက်တယ်စီတူပြီးတက်တဲ့ဟာရှိတယ်။ကျိုးမင်းနဲ့တက်တာရှိတယ်။အဲ့တော့ကျွန်တော်ပြောချင်တာကောင်းတယ်မကောင်းဘူးလား။တခါလေကျွန်တော်တို့သိညာနဲ့ကျွန်တော်တို့လည်းခွဲဖို့မဟုတ်ဘူးကျွန်တော်ခံစားချက်နဲ့ခွဲဖို့လည်းမပါနဲ့လေဆိုတော့ဘုရားသခင်ပြောသမျှနဲ့ခွဲဖို့ရတယ်မှာကျွန်တော်ပြောတယ်ပထမဆုံးလူပြောတယ်ပထမဆုံးလူတွေမကောင်းဘူးစကြလို့ငယ်တယ်ဘာလို့လဲလားပထမဆုံးမကြလို့ငယ်မကောင်းဘူးဘာလဲလားဟမ်စာရာအတိတ်လုံးစာရာဒါဆိုတော့အတိတ်လုံးစာရာပထမဆုံးလူတွေကြလို့ငယ်မကောင်းဘူးအတိတ်လုံးစာရာမစားရမကောင်းလားမမစားရကြည့်လို့ငါဒီညမှာရှိမှာမဟုတ်လားစားရဗျာဒခင်ပြေးရကောင်းကြီးပင်လာပြည့်တယ်အဲဗျာဒခင်လိုတဲ့စမ်းကြည့်ပြီးစားလိုက်ခြင်းဟာမကောင်းမှုဖြစ်နေတယ်ကောင်းမှုမကောင်းမှုကအဲလိုရဆိုတာဗျာဒခင်စကားတော်မှာမဟုတ်သေးဘူးအဲကျွန်တော်တို့ပထမဆုံးကျွန်တော်ကကောင်းသောခြင်းကိုခြင်းရမလားခြင်းရမငငယ်လေးလားဒီကအကုန်လုံးလားဒီခြင်းကိုခြင်းရမယ်ကောင်းသောခြင်းမခြင်းပတ်ဝန်းကျင်နဲ့ပြည့်စုံမယ်အကုန်လုံးပြည့်စုံမယ်အပြစ်ကကိုတယောက်လည်းလို့ကိုတယောက်လည်းထိတာမဟုတ်ဘူးပပလည်းလဲထိတာအာရနဲ့ဧဝတယောက်သူတို့မြောက်လည်းပပလည်းလက်ကြည့်တယ်ကျွန်တော်ဒီနေ့ကျွန်တော်တယောက်တည်းကိုယ်ကိုလေလို့ကိုယ်ကိုတယောက်တည်းပြီးတော့မှမတင်တဲ့ကျွန်တော်လုပ်တဲ့မှုကဘေးလိုဆက်ထိပါဘူးတော့ကလည်းမထိဘူးပါပဲနည်းနည်းတော့
အဲ့တော့ကောင်းသောကျင့်သူတာပြောရမယ်ဆိုရင်တော့ဘုရားသခင်ပြုစေခြင်းတဲ့အရာကကောင်းသောအရာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘုရားသခင်သာသမီဖြစ်ပြီးကောင်းမှုကုသိုလ်လုပ်ရဲဆိုကျွန်တော်တို့ဘာကိုလုပ်ချင်ရလဲဘုရားသခင်လုပ်စေခြင်းတဲ့အရာကိုလုပ်ချင်ရကောင်းသောကျင့်ဝတ်ခြင်းဖြစ်ပါတယ်အဲ့ဒါအလင်းဖြစ်ပါတယ်โอเคအဲ့ဘုရားသခင်ဘာကိုလုပ်စေခြင်းလဲအဲ့ဒါမှလုပ်ခုရတယ်တော့ဒါလေးကျွန်တော်တို့အများအားကြောနေကြရပါပဲဘုရားသခင်လိုတော်ရှိတဲ့ຢာပါလေကျွန်တော်ပြောပြမယ်အစီအဒါပဲထပ်ပြောပြလာလို့မပြောကြပါနဲ့ရှင်ကဘယ်နဲ့တန်းကြီး6ငွေနဲ့78မှာလူပြမေးတယ်သူတို့ကလည်းတဲ့ဘုရားသခင်ရဲ့လိုတော်နဲ့ညီတော်အချင်းကိုချင်းချင်းကအပေတို့ပြုရပါမည်ညီဟုမေးလျှောက်ကြတယ်တဲ့ဘုရားသခင်လိုတော်နဲ့ညီတဲ့အချင်းကိုကျွန်တော်တို့ဘယ်လိုချင်းရပါလဲယေရှုကလည်းတဲ့ဘုရားသခင်စေလွတ်တော်မူသောသူကိုယုံကြည်ခြင်းအချင်းကအလိုတော်နဲ့ညီတော်အချင်းတည်းဟုမိန့်တော်မူသည်တနည်းမဲ့သခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းကဘုရားသခင်ကြိုက်သောအချင်းဖြစ်တယ်ဘုရားသခင်အလိုတော်ရှိသောအချင်းဖြစ်တယ်ဒါနဲ့စရအောင်ပါဘုရားတော်သခင်ယေရှုခရစ်တော်ငါအပြည့်တွေအလုံးယူဆောင်သွားပြီလို့ယုံကြည်နိုင်ခြင်းယုံကြည်ခြင်းကဘုရားသခင်ကြိုက်သောအချင်းဖြစ်တယ်သခင်ယေရှုခရစ်တော်ကျောင်းငါဖြောင်းမရတော့ရောက်ပြီဆိုတာကယုံကြည်ခြင်းကဖျားသိမ်းကြိုက်တော်ခြင်းကိုခြင်းခြင်းဖြစ်တယ်ယေရှုကပြန်လာခေါ်တော့မယ်ပြန်လာခေါ်ရင်ပြီးသူငါ့ကိုထာဝရကောင်းတဲ့ထာဝရစီစဉ်ချမ်းသာနဲ့ထားမယ်ဆိုတော့ယုံကြည်ခြင်းကကောင်းသောခြင်းဖြစ်တယ်ဖျားသိမ်းနှိမ့်သက်တော်ခြင်းဖြစ်တယ်ဒါပထမလို့သိရမယ်အခြင်းဖြစ်တယ်အဒီအခြင်းမရှိသေးပဲနောက်အရာကိုဆက်သွားလို့မရအောင်ဟဲ့အဲ့ကျွန်တော်တို့ဒီနေ့ညကမေးသလိုပဲမနက်မှာထပ်မေးချင်ပါတယ်ဟုတ်တယ်ယေရှုခရစ်အဖေကအဖြစ်ကလွတ်နေပြီလို့ခံစားမိရတာကိုယ့်ကိုယ်ကပြောတယ်။ဒါဘုံကခြေညားမှုနဲ့ခံစားထိုက်တော့ဒီလိုပဲထင်နေလို့လား။အဲဆိုတော့တင်ငေါပေးချင်ပါတယ်ယေရှုခရစ်တင်အပြစ်တွေပေးပြီးသွားပြီ။ယုံကြည်သောသူကစိတ်လွတ်ခြင်းခံကိုခံရမှာဖြစ်တယ်။ယုံကြည်သောသူကဖြောင်းမဲ့ရလို့ရောက်ကိုရောက်မှာဖြစ်တယ်။ဖြောင်းမဲ့ရလို့ပြောတဲ့အခါမှာသူ့ကိုဘယ်တရားဥပဒေနဲ့မှတော်ပြီးတော့ဆွဲချက်တင်လို့မရတော့ယေရှုခရစ်တော်ယုံကြည်ပြီးသားရင်တော့ကောင်းကင်ဥပဒေနဲ့ကျွန်တော်တို့ဘယ်ဆွဲချက်မှတင်လို့မရတော့ကျွန်တော်အားလုံးဆွဲချက်အလုံးနဲ့လွတ်တော်ပုဂ္ဂိုလ်ဖြစ်သွားတယ်ဖြောင်းမတော်သူတို့ပြောရတာမဟုတ်အဲ့လိုလူတွေလောကကြီးကကျိန်တန်မရှိဘူးအမင်္ဂလာမရှိဘူးအားလုံးကောင်းကင်မှာတကူပဲမေးစားရှိရယေရှုပေးပြီးသားပြီတင်လို့ပြတော့ပေးပြီးသားပြီတော့ဥထုတော်ဖရားလည်းပြတယ်အဲ့ဒါကိုစိတ်ထဲမှာတကယ်ယုံကြည်ပြီးသားတယ်သူခံစားရတယ်ငါအဖြစ်လို့ပါပြီခံစားရတယ်ကျွန်တော်ဆွတောင်းပေးရမှာတခုတည်းဆွတောင်းပေးရမှာကိုယ့်ကိုယ်လည်းဆွတောင်းမှာအဲ့လိုမှပြစ်လို့ချင်းမခံစားရသေးရင်ကျေးဇူးတော်နဲ့မထီးသေးတဲ့ပုံရှိတယ်ဒီလက်ကမှာရှင်ရန်ဟောဝရသာပထမဆုံးပြောလဲဆိုတော့ခန်းကြီး3ငွေနဲ့73 74ပေါ့နော်ဘုရားသခင်ဤပြည့်ညတ်တော်မူကသားတော်ယေရှုခရစ်ကိုယုံကြည်ရမည်။သားတော်ပြည့်ညတ်တော်မူသည့်အတိုင်းအချင်းချင်းချစ်ရမည်ဟုသောပြည့်ညတ်တော်ပေသည်။အဲ့တော့နှစ်ချက်ရှိတယ်။ဘုရားသခင်တကယ်ကျွန်တော်တို့ကိုပြုစေခြင်းနဲ့အချင်းတစ်ခုရှိတယ်။ဘုရားသခင်ပြည့်ညတ်တော်မူကသားတော်ယေရှုခရစ်ကိုယုံကြည်ရမည်။သားတော်ပြည့်ညတ်တော်မူသည့်အတိုင်းအချင်းချင်းချစ်ရမည်ဟုသောပြည့်ညတ်တော်ပေသည်။တကယ်ယေရှုပြည့်ညတ်ထားတဲ့အတိုင်းအချင်းချင်းချစ်ခြင်းကဘုရားသခင်တည့်တော်ချင်းဖြစ်တယ်အလင်းဖြစ်တယ်တကယ်ယေရှုကဘယ်လိုပြည့်ညတ်လာလဲချင်းချင်းဘယ်လိုချင်းရမှာလဲဒီလားငါသည်တင်တို့ကိုချစ်သည့်နေသူတင်တို့သည်အချင်းချင်းချစ်ကြတယ်ဘယ်လိုနည်းနဲ့ချင်းရမှာလဲခရစ်တော်ကကျွန်တော်တို့ကိုချစ်တယ်လို့ကျွန်တော်တို့ကသူတစ်ပါးကိုချစ်ရမှာခရစ်တော်ကျွန်တော်တို့ဘယ်လိုချင်းမှာချစ်တယ်ပြောလဲငါတို့သည်ပြည့်ရှိစီပင်ကတည်းကတော့ဒီကနေ့တို့ဒီနေ့ငါတို့ကဘယ်နဲ့တော့ချစ်တော်မူဒီကိုငါတို့ကချစ်ရှာတော်ဒါတော့အဲ့ဒါသူတို့ရံမပြီးစမ်းကျင်တဲ့အချိန်မှာကွာသူကချစ်ပြီးကျွန်တော်တို့ပြုတ်ပေးတာအဲ့တော့ဒီကနေ့ကျွန်တော်တို့ကအချင်းချင်းဘယ်လိုချင်းချင်းမှာချစ်ရမှာလဲဆိုတော့ကျွန်တော်ကောင်းကောင်းပြောမှချစ်ခိုင်းတာလားဆိုတော့ဟုတ်ကျွန်တော်စော်ကားရစော်ကားနေနိုင်တယ်ကျွန်တော်မကောင်းကောင်းနဲ့ပြောကောင်းပြောနေနိုင်တယ်ဒါပေမဲ့ကျွန်တော်ပေါ်တင်ပုတ်ခိုက်ကောင်ပုတ်ခိုက်နေနိုင်တယ်ဒါပေမဲ့ကျွန်တော်တကယ်လက်တွေ့လာပြီးတခုလာထိခိုက်တာဖြစ်နေတယ်အဲ့ဒါကိုတော့မှချစ်ပါလို့ပြောတယ်ဟောရှိဟောရှိဟောရှိချောက်ချောက်ဟောရှိတော့ကျွန်တော်လည်းမဟုတ်ပါဘူးကျွန်တော်လည်းမဟုတ်ပါဘူးကျွန်တော်ရှိပါဘူးလူငုံလေးစားနေပါဘူးဟ
ရှိချောက်ချောက်ကပြောပြောလဲဆိုတော့ရစ်ပူဇော်ခြင်းကျင့်တယ်တနာချင်းပြုနာကျင့်ကိုလည်းဟောမိရှုရာရစ်ပူဇော်ခြင်းတယ်ဘုရားသခင်ရဲ့ကျွမ်းဝင်ခြင်းကိုလည်းဟောအာနှစ်သက်ကြီးเนาะအဲ့တော့ဘုရားသခင်ကျွန်တော်တို့ဘာဖြစ်ကျွန်တော်မိရှုရာရစ်ပူဇော်ခြင်းကျင့်တော့ဒီကတော့ဒီပုဂ္ဂိုလ်ရဲ့ဖြစ်ခဲ့သူတို့ကဘုရားတရားဥပဒေရမှန်နေပြီเนาะအခုလုံးဒီကအခုလုံးမှန်နေပြီဆိုသူများတို့သက်တ
နာချင်းကယူနာရှိတဲ့အချိန်မှာကြိုက်တယ်မိရှုကရစ်ပူဇော်ခြင်းနဲ့ဘုရားသခင်နဲ့တကယ်ကျွမ်းဝင်ခြင်းကိုအားလို့ရှိတယ်အဲ့တော့ကျွန်တော်ဟိုပြန်သတိပေးတာပါတရားတော်တနာချင်းကယူနာရှိခြင်းအချိန်ကဘုရားသခင်ကိုတော်ခြင်းဖြစ်တယ်တဲ့ဘုရားပြစ်တင်ပြီးစီရင်နေဖို့မဟုတ်ဘူးတဲ့ဘုရားမေတ္တာနဲ့ထောက်ပံ့လို့ဖြစ်တယ်တဲ့အားနေချက်ကိုတဲ့ကြည့်ရမလားကြည့်ရမယ်ကြောက်ရတဲ့ကြောက်အဘာတွေ့ကြည့်ပါလေဘလို့ကူညီပေးရမလဲဆိုတော့ကြည့်ခိုင်းတာပြောင်းလဲကြောင်းမြင်အဲ့ဒါဆိုထွားလဲကျွန်တော်ကတော့တွေ့လာပြီကျွန်တော်တော့တခါတည်းပြောင်းသွားတာသူသိကြတယ်ကျွန်တော်တော့အဲ့ဆိုသူများမကောင်းတာကျွန်တော်သိပြောတာခါကျကိုနဲ့မတည့်ဆိုပြောင်းတော့ခါရောက်သိပြောတာပြောလဲပြောကောင်းမကောင်းငါတို့တဲ့မှာသဘောမျိုးငါတို့မမနေလာတာသူကတော့ဒီကောင်တော့ရောက်မှာပဲအဲ့တော့မဟုတ်ဘူးကျွန်တော်ကောင်းလို့ရှိနေတာရှိစေခြင်းနဲ့ပြီးရင်အားလည်းကျတွေ့ကောင်းမှာတယောက်တယောက်ဂူးဆိုင်အားလည်းကျတွေ့မှာပဲတွေ့အားကြဘာလို့ကူလို့လဲဆိုကျွန်တော်တို့ဝင်ကားလို့ဖြစ်တယ်ဝင်ဖေးမှလို့ဖြစ်တယ်โอเคအဲ့တော့ကျွန်တော်တို့ဒီကနေ့အရေးကြီးတဲ့အလင်းလင်းရမယ်လို့ပြောတဲ့အခါမှာယေရှုခရစ်ရဲ့သင်တန်းမှာယုံကြည်နေခြင်းဖြစ်တယ်တယောက်ကိုတယောက်ချစ်ခြင်းဖြစ်တယ်ချစ်ခြင်းနဲ့လာချင်းတယောက်ကိုတယောက်မစော်ပါတော့ဘူးတယောက်ကိုတယောက်ဒုက္ခမပြီးတော့တယောက်ကိုတယောက်မကဲ့ရတော့ဟုတ်တယောက်ကိုတယောက်အဖြစ်ဖော်ပြတာရှိကောင်းရှိနိုင်တယ်ကျွန်တော်ကတခုသိတာပါအားနေတဲ့အကြောင်းကျွန်တော်တယောက်ကိုတယောက်ပြောနိုင်ပါတယ်ဒါနောက်ကမှမပြောဘူးတဲ့သူ့ကိုတော့ပြောမှာဖြစ်နိုင်တယ်နှစ်ယောက်လည်းပြောမှာဟေးအာမင်တကယ်ချစ်တဲ့သူကအဲ့လိုပြောတယ်တကယ်မချစ်တဲ့သူကကာယကရှင်ဘရောမပြောဘူးတခြားလူပဲပြောတယ်အဲ့တော့အဲ့လင်းလေးကမကျွန်တော်ကဗာလေးနဲ့ကောင်းတဲ့ချင်းချင်းချစ်ချင်းပေါ့နော်ပြီးကျွန်တော်သိတယ်ဆက်တဲ့နေတဲ့တဲ့မှုကဗာလေးအငယ်ဆုံးတော့သူ့ကိုပြုစုခြင်းဖြစ်တယ်အဲ့ချစ်ချင်းတယ်မှာပါတယ်ချစ်ချင်းဖြစ်တာရောက်တယ်မှာဆင်ပါတယ်အဲ့တော့ဒီအချင်းတွေကိုချင်းပူရန်အတွက်ဖြစ်တယ်အဲ့တော့အခုသိပြီကျွန်တော်သိပြီအချင်းဆိုတာအလင်းဆိုတာချင်းချင်းဖြစ်တယ်တကယ်ယူပြားနေတဲ့လည်းကျင့်ချင်းဖြစ်တယ်။ကောင်းတဲ့အချင်းကိုကျင့်ချင်းဖြစ်တယ်။ဒါအလင်းသစီဆိုတာပါလေ။စီကအလင်းဖြစ်ဖို့အတွက်လောင်သာဖြစ်တယ်။စီကအလင်းဖြစ်ဖို့အတွက်လောင်သာဖြစ်တယ်။အဲ့တော့ဒီအလင်းလင်းဖို့ရန်အတွက်အထက်ကနေပြီးတော့တွန်းအားပေးတဲ့တွန်းအားလောင်သာ။အဲ့တော့ဒီမှာရှိတဲ့သတို့သမီး9ယောက်ကတော့အဲ့ဒီအလင်းကွယ်သွားတယ်။ဘာပြောလဲသူလောင်သာကုန်သွားတယ်။ကောင်းတော့အချင်းเยชูลาเลเนี่ยมาซ่ามาเจนน่ะเนาะชั่วก็มาตลอดก็ก้าวมีตัวไปละ5ลาชิบิหมอง5บาทชิบิล่ะงามาซ่าละ5บาทชิบิอ้าวงามาลุกละละ5ลาลาชิงามาตะนิดลาชิบิล่ะงางามาเองายับไม่ตลอดอ่ะกูสื่อตะนิดปี้ออกมั้ยไอ้ราวะตะตรุตะลอกสุดตอบีแล้วทีนั้นจ๋าเลยเนาะตรุก้าวละชิยับก้าวหมดละแล้วจ๋าเนี่ยตรุโกกูยีตั่วจ๋าเลยจ๋าละตั่วบาตรุไม่ยีตั่วบาเนี่ยลูกเนาะพี่ไปไอ้เคสงาเนี่ยไม่สั่นตัวตะบอทายลูกเออแล้วยีตั่วบีแล้วจ๋าตรุทีนั้นจ๋าเลยงารู้ตะลอกสุดลอกบีทีมาตรุทมี5ยอกไปตะบอชิเลยသူလင်းလင်းနေတာဗလားသူပါမြလေးနဲ့ကုံထော့တော်ပြီဗောယေရှုကဒီချင်းကြီးကြွားမလာနိုင်ဘူးလားတော်ပြီတော်ပြီဆိုပြီးတော့သူဒီမှာသူဆက်ပြီးတော့ချစ်ချင်းမိတာပြောက်ဖို့ပြောရဲလာတယ်ဆက်စမ်းနေဒီကနေ့အချိန်ကြီးမှာရန်ခတ်တယ်တော့ချစ်ချင်းမိတာပြောက်တယ်ချစ်ချင်းမိတာပြောက်ဝင်ရန်ရန်ခတ်ခဲ့ကျွန်တော်ပြောဖို့လို့ဗောနော်ကျွန်တော်ကိုရက်ဆက်တဲ့ငါတို့ကိုနေမြောက်ချစ်ဖို့ဆိုတာလေကျွန်တော်အရင်ပြောဖို့ကလမ်းမလဲနေသူတွေ့မကူရဲဘူးအခုလည်းလိန်ကိုတော့ဘာဖြစ်ဖြစ်နိုင်ရဲ့နော်လူလိန်ဖြစ်တယ်အဲ့တော့အခုကြည့်ကြလေချစ်ချင်းပြတာမရှိအောင်အမျိုးမျိုးဖက်ဖက်ကလုပ်နေတယ်ချစ်ချင်းပြတာမရှိအောင်လို့ပြောတော့အဲ့အတွက်ကြောင့်တော့ဒီချိန်မှာအေးကျွန်တော်ဘာလောင်စာတုံးရဲဆိုစဉ်းစားကြရှိလာတယ်အဲ့တော့ဒီ9ယောက်တစ်ဖွဲ့ကတော့သူတို့ရဲ့လောင်စာကကုန်သွားတယ်အလောကမှာကောင်းတဲ့အကျင့်ကိုကျင့်တာအမျိုးမျိုးရှိပါတယ်အဲ့တော့ဘယ်လိုလူတွေကျင့်ကြကြလဲဆိုတော့တချို့တွေအရင်ကောင်းမလားဟိုသူများတွေကဲကျွန်တော်တို့တစ်ခါကြကောင်းတာပါလို့ကျင့်နေလို့သူများတွေလေးစားကိုလေးစားချစ်ခင်တော့ကောင်းတဲ့ချင်းကျင့်ကြကြပါလေကိုနာမည်ရဖို့အတွက်ဒါလည်းတော်တော်ပြင်းတဲ့တွန်းအားထဲမှာပါတယ်လူရှိမှဆိုတော့ဘယ်တော့မှမကောင်းတာမလို့ချင်ကောင်းတာဘာဖြစ်လဲလူတွေသူ့မောင်းသွားမှဆိုလို့လူတွေမလေးစားတော့မှဆိုလို့လူတွေမချစ်တော့မှဆိုလို့အဲ့ဒါလည်းအချိန်တိုင်းအဲ့တွန်းအားပျောက်သွားတယ်သူပေါ့ကွာလေးစားမစားတာလားလို့ဆရာကြီးကလည်းမဖြစ်သွားတယ်အဲ့တချို့တွေကိုသားသမီးတွေတောင်မှကိုချစ်တဲ့သူတွေကောင်းစားဖို့ကောင်းတဲ့ချင်းတွေအများကြီးချင်နေနိုင်ပါတယ်တချို့တွေမို့လူတွေတကယ်စေတနာရှိလို့ဖျားမပါပဲနဲ့ကောင်းတဲ့ချင်းတွေကျင့်တာရှိနိုင်တယ်အမျိုးမျိုးတွန်းအားရရှိတယ်ဒီနေ့ကောင်းတာကျင့်တဲ့ဆိုရင်ရှိလာပြင်ပါတော့ယောက်ျားတို့ရှိတယ်ဖျားမပါပဲနဲ့ကောင်းတာကျင့်ဖို့ကြိုးစားအများလူနာတွေပေးတယ်ဆိုရင်အများကြီးရှိတယ်
အဲ့ဒီဘယ်နဲ့တော့သူတို့ဆန်းကျင်နေတယ်ဆိုလို့ရှိရင်ဒီလူတွေလူပေးမှာပေါ့တတလုံးမကောင်းတာအကုန်လုံးလာလားအခုမှရောက်ပြီဒါအယောစားလို့သူတို့မထင်တကယ်လည်းယောစားလို့လည်းသူတို့ရှိအောင်အဲ့တော့ကောင်းတဲ့အကျင့်ကိုအဲ့တော့ဒီလိုမျိုးဒေသနာချမ်းကတော့ဘာပြောလဲဆိုတော့လောကထဲမှာရှိနေတဲ့တွန်းအားအကုန်လုံးကအနတ္တပဲတင်ဘယ်လိုနည်းနဲ့ပဲကြိုးစားကြိုးစားလောကထဲမှာရှိနေတဲ့အချိန်တိုင်းရောက်သွားမယ်အဲ့တော့ကျွန်တော်ဒီစီကိုဘာလို့မြင်လဲဆိုတော့တွန်းအားဖြစ်မြင်တယ်အဲ့တော့ပညာမရှိတဲ့မိုင်းမဲတဲ့သူတို့သမီးတွေကဘယ်တွန်းအားယူလဲဆိုတော့လောကတွန်းအားနဲ့အချိန်တိုင်းကုန်တတ်တဲ့စီပဲသူတို့မှရှိတယ်ချင်းနဲ့ကုန်းတဲ့စီရရှိကမှာကောင်းသောခြင်းကအများဆုံးမထုံးနေနိုင်ဘူးချင်းတယ်တော့ကုန်းပါလေကျွန်တော်တို့အတွက်ကောင်းသောခြင်းချင်းကိုဘယ်အရာကတွန်းရလဲတမန်ကျမ်းစာကပြောယူသောသူတွေအတွက်ဖိလိပ္ပိဝါသခန်းနည်းငယ်စတော့ငါ့ဘာအကြောင်းဘုကာကျောင်းဘုကာသင်တို့ဒီသင်တို့ဒီအလိုရှိစေခြင်းကလည်းကောင်းအလိုရှိစေခြင်းကလည်းကောင်းအကျင့်ကျင့်စေခြင်းကလည်းကောင်းအကျင့်ကျင့်စေခြင်းကလည်းကောင်းသင်တို့အထဲ၌သင်တို့အထဲ၌စေတနာတော်အားဖြင့်စေတနာတော်အားဖြင့်ပြုပြင်တော်မူသောဘုကာပြုပြင်တော်မူသောဘုကာဘုရားသခင်ပေ၏ဘုရားသခင်ပေ၏ကျွန်တော်တို့ထဲမှာအဲ့စေတနာရှိဖို့အကျင့်ကျင့်ဖို့ရတယ်တကယ်ပြုပြင်ပြရတယ်ဆိုတော့ဘုရားသခင်ဖြစ်တယ်နောက်တစ်ချက်ဖိလိပ္ပိဝါသခန်းကြီး၃အခန်းကြီး၄ငါရစတော့လဲဆိုပါငါ့ကိုငါ့ကိုခွားနေပြည့်စုံပြီတော့မတော်ငါ့ကိုပြည့်စုံပြီတော့ခရစ်တော်အားဖြင့်ခရစ်တော်အားဖြင့်တည်တင်းတော်မူလို့ကိုတည်တင်းတော်မူလို့ကိုဘာတဆွန်နိုင်ဘာတဆွန်ပြည့်စုံပြီလဲခွားကိုခရစ်တော်အားဖြင့်ခရစ်တော်အားဖြင့်ဒီကမှာယောမအော်လာခန်းကြီးရှစ်မှာအခန်းကြီးတစ်ခါလုံးဖတ်ဖို့လိုပါတယ်တကယ်တော့နော်ယောမအော်လာခန်းကြီးရှစ်မှာဘာတောင်းပြောလဲဆိုတော့ရှင်ငယ်နဲ့ဆက်ကောင်မှာစေနှလုံးကိုရစစ်တော်မူသောသူကလည်းဝိညာဉ်တော်၏စိတ်တော်ကိုတည်တော်မူ၏အကြောင်းကဝိညာဉ်တော်၏တန်ရှင်းသူတွေစုတော်ခြင်းမှုကိုဖျက်ခြင်းအလိုတော်နဲ့အညီဆောင်မတော်မူ၏ငယ်ဆက်လေးမှာလည်းဆိုပါဖျားသခင်၏ဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသည်မြတ်သောသူတို့သည်ဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသောသူတို့သည်ဖျားသခင်သားဖြစ်ကြ၏ဖျားသခင်သားဖြစ်ကြ၏အဲ့တော့ကျွန်တော်တို့ကောင်းမှုသောမှုလို့ကိုဆုံးမပဲ့ပြင်တာဝိညာဉ်တော်ဖြစ်တဲ့ဖျားသခင်ဖြစ်တဲ့ခရစ်တော်ဖြစ်တဲ့အတွင်းထဲမှာရှိတဲ့ကျွန်တော်တို့အဲ့တော့ရှင်ရောဩဝါဒထပ်ပတ်လို့ရသေးတယ်မတော်ကိုရှင်ဥစွာချစ်တော်မူသောကြောင့်အားဒီချစ်ကြရည်ဒီကနေ့ဒီစင်မှန်တော့တွန်းပါစင်မှန်တော့ကျွန်တော်တို့ကိုအသက်ရှင်စေတော့ကောင်းသောအချက်ကိုကျင့်စေခြင်းတော့စေတနာကိုဖြစ်စေတော့ရဖျားသိင်ကိုရိုတိုင်းဖြစ်တယ်ဒီဖျားသိင်ကိုရိုတိုင်းအဲမှာရှိနေဒီစီကဘာလို့မခံတော့အောင်မဟုတ်ဘူးအဲ့ဒီနေရာမှာကျန်တဲ့သရိုသမီးတစ်ချိတ်ပေါ့ဒီ9ယောက်စီရှိတဲ့သရိုသမီး9ယောက်ဘာလဲမပြောတော့သူတို့ကတရားသခင်ကသူတို့အသက်တာရဲ့တွန်းအားဒီကလောင်စာဖြစ်တယ်သူတို့ရှင်းမသူတို့ချစ်ချင်စေပေါ့တော့ဘယ်သူကတဲမှာတိုက်တော့ရလဲဘုရားသခင်ဖြစ်တယ်ဟာဘုရားသခင်ကတိတ်ချစ်ပါလားဆိုသတိရတဲ့ကချစ်ဖို့ဟာဘယ်တော့မှမကောင်းလို့ဘယ်သူခုဖြစ်လဲဟောငါလည်းဘုရားသခင်လိုလို့တော့လည်းဘုရားသခင်ကိုချစ်ကြတယ်ငါဒီလူဘာမှမတတ်နိုင်ချစ်ရတော့မဟုတ်လားခါကြတချို့တွေမကောင်းလို့ကျွန်တော်ဆိုအဲ့လိုဖြစ်တယ်ကျွန်တော်ကညာကျွန်တော်ခါကြအရင်ပြော့တယ်လို့ပြောမှပြောမှာအလုံးလားတချို့တွေကမူးမူးဘာဖြစ်လာဖြစ်လာငါလည်းလူပဲငါလည်းမူးမူးဘုရားသခင်လက်ခံတာအဲ့တော့ဘာလို့လက်မခံနိုင်ရမှာလဲကိုကိုရေကခွန်းလို့ချင်းထားတဲ့သူကခွန်းလို့တက်တယ်ကိုရေခွန်းလို့အဲ့တော့ကျွန်တော်တို့ကောင်းတာဖြစ်ဖို့ချစ်ချင်းမြတ်တာရှိနိုင်ဖို့အဓိကကျွန်တော်တို့တွန်းအပ်ပြရမှာဖျားသခင်ကိုရိုတိုင်းဖြစ်တယ်အဲ့တော့ဒီနေရာမှာဒီနှစ်ဖွဲ့ကိုကြည့်လိုက်တဲ့အခါမှာအကုန်လုံးပြားချင်းတွေအကုန်အတူတူပဲကောင်းတဲ့ချင်းတွေချင်းကြတယ်ကောင်းတဲ့ချင်းတွေပြောတဲ့အခါမှာဖျားသခင်ယေရှုယုံကြည်ပါလို့ဝန်ခံချီးမွမ်းတာတွေဖြစ်နိုင်တယ်ဆယ်ဖို့တို့ထဲရလူငွေတွေပေးတယ်ချီးမွမ်းတယ်အပြင်သွားတယ်တသက်တွေပဲခံကောင်းခံပါပေါ့အဲ့မဲ့ဘဲချင်မှကွာလာမဲ့ဆိုသူတို့ဘာကြောင့်လုပ်နေလဲတချို့တွေကြတော့ဘာတွန်းရနဲ့လုပ်လဲဆိုတော့စီးစင်ဥစ္စာကြော်ဝါဘူးဆိုတော့တွန်းရနဲ့လုပ်သွားနေတာဖြစ်နေတယ်။ဟိုသူကဖျားနေမိတော့တကယ်ခံစားရတဲ့တွန်းရရှိတဲ့သူကဘယ်တော့မှဒီအချင်းရဲ့ပြတော့မှာမဟုတ်ဘူး။အဲ့တော့ကျွန်တော်ဘာစင်းနေရှိရမှာလဲ။ကဲစီးစင်းနေရှိရမှာလဲဆိုတော့အဲထဲမှာဖျားသခင်ရဲ့ချစ်ခြင်းမြတ်တာပြည့်ရဖြစ်ပါလား။ဖျားသခင်ကိုယ်တိုင်ပြုပြင်ပေးခြင်းကျွန်တော်ကလိုအပ်နေတယ်။အဲ့ဒီစီမရှိသေးရင်ကျွန်တော်အစင်းနေဖြစ်ဒီကောကျောင်းဒီကနေ့ကောင်းသောခြင်းကိုဖျားသခင်ပေးတဲ့တော်ရတယ်လို့ရှင်တယ်။တို့တို့အချင်းချင်းကိုဖျားသခင်ကောင်းချင်းလို့သူကငါချင်းရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့စတင်ပြီးတော့ချစ်ဖို့ရန်အစီအစဉ်ရှိနေပြီလားချစ်နေကြပြီလားဖျားသခင်နဲ့တည်းရာဒီလိုရတယ်ဖြစ်တယ်။တို့အငယ်ဆုံးသောသူတွေပြုစုပြုသူတို့တက်စူတောင်းပေးရမယ်ဆိုတာဟာဖျားသခင်နဲ့ငါတို့အကုန်လုံးပြုခဲ့ပြီလားဆိုပြီးတော့အဲ့လိုဖျားသခင်ဆိုတဲ့အထဲမှာရှိတဲ့တော်ကျွန်တော်တို့စတင်ပြီးစူတောင်းပေးနေပြီလားစင်နေမဖြစ်သေးရင်ကျန်နေနေပါလားဆင်းနေဖြစ်နေတယ်ကျွန်တော်ကိုကျွန်တော်လေးပါလားဆင်းနေဖြစ်နေဒီမှာရှိလို့ဆင်းနေဖြစ်နေဖျားသခင်ဒီဆိုကျွန်တော်တို့တရားအနန္တတကူရှင်နဲ့ဖြစ်တော့မှာကျွန်တော်ကအနန္တကာလမှာအနန္တကောင်းတဲ့ခြင်းနဲ့ကျင့်ပါလိုက်မှာဖြစ်တယ်
အဲ့လိုမရှိသေးဘူးကျွန်တော်ဘာလုပ်ကြလဲအဲ့စီမရှိရင်ကျွန်တော်ဘာလုပ်ကြလဲကျေးဇူးတော်ကျွန်တော်အချိန်ပြီးသေးတယ်ဒီကနေ့အချိန်ပြီးသေးတယ်ကိုရောကိုရောကိုရောကိုရိုင်းသူ့ပြင်မှာကိုရောပေးတဲ့ချစ်ချင်းတဲ့ကျွန်တော်ဘောချစ်ချင်းမှာလို့တောင်းရှောက်ပို့ရင်အချိန်ပြီးသေးတယ်အဲ့ဒါဝယ်ယူခြင်းပဲပစံမရှိလို့လာတဲ့ဖိုးမပေးပဲငါ့ဒီမှာဝယ်ပါတဲ့ဖိုးပေးကြမလို့ယေရှုအဖိုးကပေးပြီးသွားပြီကျွန်တော်ဒီချိန်မှာယုံကြည်ခြင်းနဲ့ပြတ်တော်တယ်ကိုရောကိုရောပြောတယ်ကျွန်တော်ဘောချစ်နေတယ်ကိုယ်တော်ပြင်ဆင်ကြတယ်ကျွန်တော်ပြင်ဆင်ကြတယ်ကိုတော်ပြောတဲ့အလေသူတော်ရှိမှာတော့ကျွန်တော်ဆိုးရုပ်တဲ့စကားလည်းမပြောချင်ဘူးအဲကိုတော်သူထိခိုက်သွားမှသူလို့နော်သူတော်ကဲရပြီလည်းမပြောချင်သူတော်ပုတ်ခတ်ပြီလည်းမပြောဘူးဘာလို့ကိုတော်ထိခိုက်သွားမှသူလို့ကိုတော်ကျွန်တော်ချက်တာကျွန်တော်ကိုတော်ကိုသိကညှို့တော့ကျွန်တော်မလုပ်ချင်တော့ဘူးအဲ့လိုဖြစ်ချင်တယ်ကိုတော်တောင်းပါဒါကြောင့်ဒီသရတာပဲပြားတယ်ကိုတော်ပြုတ်ပြင်းပေးချင်တယ်ပြောတာစနေဖြစ်ပြီလားဒီကောင်းတော့ကျွန်တော်ချက်နေတဲ့စိတ်ပြားပြီးပေးပြီလားအဖေဒီတော့မမရမချင်းမလွတ်ပါနဲ့စက်တော့မလုပ်ကြည့်ပါလုပ်ကြည့်စလုပ်ကြည့်ဒီနေ့စာပြီးတော့ငါတော်ပြီးဆုံးနေတဲ့စကားတွေပြောတော့အဲ့တော့အဲ့ဒါကဖျားသခင်အများကြီးကနေတယ်ဘာလို့ယုံကြည်သောသူကမတရားသောမိတော်တကယ်မဆက်ဆံသေးဘူးမကောင်းနှုတ်ပြားနေတော့မဆက်ဆံသေးဘူးပြောတော့လောဘလိုကြည့်ကြောနှုတ်ပြားနေတော့မဆက်ဆံသေးဘူးโอเคငါမလုပ်ချင်တော့ဖျားသခင်ကိုတော့ကျွန်တော်ကိုတော့တိကိုတော့လည်းကျွန်တော်တော့ကောင်းတာကျွန်တော်မလုပ်ချင်တော့လုပ်နိုင်ဖို့ကတော့မလုပ်ဘဲနေနိုင်ဖို့ရှင်ပြင်ဆင်ပေးပါအဲ့တော့ကျွန်တော်ဒီနေ့တောင်းရအောင်နော်โอเคကျွန်တော်ဒီချိန်မှာခဏကိုယ့်ကိုစဉ်းကျင်ရအောင်စဉ်းကျင်ပြီးရင်တောင်းချက်ရတောင်းရအောင်အဲ့ဒီမှာကျောင်းသတိရပါကျွန်တော်ကောင်းသောအချက်နဲ့မကျင်လည်ကြသေးဘူးဆိုရင်ဖျားသခင်တို့ရဲ့ကောင်းသောအချက်နဲ့ကျင်လည်ခြင်းဖြစ်ပါတယ်ဒီလိုမျိုးတွေဖြစ်ပါတယ်ဒီစီးတဲ့ဒီနေ့တော့ကိုယ်ရင်ကကျွန်တော်တို့ထဲမှာအပြီးမှဖြစ်မှာပါကျွန်တော်အားမပြီးပဲကျွန်တော်ကြိုးစားပြီးကောင်းတဲ့ချင်းကိုဆက်ချင်နေဦးမယ်ဆိုရင်ကျွန်တော်တို့မကြခင်ငြင်းငြင်းပါနိုင်ပါတယ်နောက်တော့တော်ရအောင ကိုရှင်ညစ်တဲ့ရောက်တော့အားရပါရရှင်ရှင်လန်းလန်းကြီးလုပ်ချင်မှာပြပြမှာကိုရှင်မြစ်တာရောနှလုံးသားထဲမှာသုံးလောင်းပေးပါဘာကိုရှင်အပြင်ရသည်အပြစ်ဖြစ်လုပ်ချင်ဖြောင်းမချင်လို့အတိတ်ကကံကရှိစီပါဖပြခင်ကိုရှင်အင်းရဲ့ဝင်ရောပြန်လို့ရှာပါကျဆင်းရုံသားရမှာယခုပင်ကိုရရှင်ချင်းဝေး၍ကိုရရှင်ပြတ်တတ်သောအရာများနှင့်ပြည့်ရှင်သောတရားဖြစ်စီဖို့ကိုရှင်မဆောက်ဘူး။သူတို့တရားရဲ့ကိုရရှင်ဆုံးဖြတ်ခြင်းများချနိုင်ဖို့ယခုရရှင်ကူညီပါ။ဉာဏ်ပညာကိုပေးပါ။ချစ်ခြင်းတော်ပေးပါ။ဂျေဆုတင်ပါလေ။ဂျေဆုတင်ယေရှုနာမနဲ့စကားနာပါလေ။အာမင်။ Okay ။တို့ပြိုင်ထဲမှာဆက်လက်ပြီးတော့